ตังเงินเช่นเหมียวอารมณ์มิงลาบาเช่นมิงลาบามิงลาบาลูกเสียจ้าระยามาอยู่ยาริบุเชื่อเสียตัวว่าดูชีวิตมาเราตังเงินเช่นเราหญิงเลี้ยงมาเลยรู้ว่าจุดนี้ไม่ใช่จ่าเลี้ยงมาลาเมทาได้หญิงเลี้ยงมาเลยด้วยจุดนี้เป็นบ่มาสูรุ่งเช่นโพลัวฟรียูเนลีก็จุดนี้เปลี่ยนเลี้ยงมาเว็บไปตัวมาบุเนาะแค่ตังเงินเช่นเหมียวอารมณ์มิงลาบาเช่นเราดีมาเจริญไปก็ยังโอเด็กก็วันลาบิสูรุ่งเช่นจุดนี้มาเจริญเนาะก็ยังก็ยังไปเด็กก็วัน
တရားလေးတွေကျွန်တော်ကရေးထားတာเนาะကိုရဲ့ဟိုတက်ကိုဝင်ကြည့်လိုက်ပြီဆိုတော့နောက်ဒီမှာကြည့်လိုက်ပါကျွန်တော်နောက်ပြန်ဆုံးလိုက်မယ်โอเคအဲ့ဒါဆို Facebook တွေဝင်မယ်ကိုရဲ့ profile တက်ကိုဝင်ကြည့်လိုက်မှာပေါ့เนาะကိုရဲ့ profile တက်ကိုဝင်ကြည့်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာကြည့်လိုက်ပါ follow ပါတယ်ကိုကျက်နဲ့တက်တလောက်ကျွန်တော်ထည့်ထားလို့ရတယ်ဟုတ်ပြီเนาะလုံးနေကိုကျွန်တော်ပြန်လည်မျှဝေပေးသွားပါမယ်တငင်းရှင်းများအားလုံးမင်္ဂလာပါကဲပြောနေတာလည်းကြားတဲ့ video file လုံးနေမစခံလဲကျွန်တော်ဗီဒီယိုဖိုင်အကနေအောင်စာတန်းလေးကိုလည်းတစ်ချက်နှိပ်ထားပေးပါပင်နာခေါလုံးလေးပါပြောင်းထားပေးတော့ကျွန်တော်တန်တဲ့ဗီဒီယိုတွေနေ့ပညာတွေမိုက်ဆွေတော့ငွေရှင်းတော့စီကိုအမိပြန်ပြရောက်လာမှာပါကဲဟုတ်ပြီပြောနေတာလေးကြားတယ်ပေပေါ်တွေဝင်လိုက်မယ်ပေပေါ်တွေဝင်လိုက်ပြီဆိုတော့ဗီနာကကျွန်တော်အကြောင်းဆုံးကြောင်းလေးကိုဝင်လိုက်မယ်ဝင်ပြီးကိုယ့်ရဲ့ profile လေးကိုဝင်လိုက်မှာပေါ့နော်โอเคအဲ့ဒါဆိုရှင်ကျွန်တော်ကဒီမှာကျွန်တော်လောက်ထားတဲ့ဟာပေါ့နော်အသေးလောက်ပြမှာဖြည့်တဲ့အတွက်ကျွန်တော်ဒီမှာဝင်လာမယ်အဲ့ဒါဆိုရင်ကျွန်တော် profile နဲ့ကိုဝင်လာပြီဆိုတော့ကျွန်တော်ဒီနေရာလေးကိုနိုင်မယ်ကျွန်တော်ဝင်ပြတဲ့နေရာလေးတွေနိုင်သွားပေါ့နော်လွယ်လွယ်လေးပါခဏလဲ okay နိုင်လိုက်ပြီဆိုတော့နောက်ပုံနည်းနည်းဆွတ်တမ်းမယ်အပုံနည်းနည်းဆွတ်တမ်းမယ်ဆိုတာနဲ့ကျွန်တော်ဒီမှာတော့အောင်းနာလေးမှာကျွန်တော်ဒီနေရာလေးကိုနိုင်မယ်နော် okay အဲ့နေရာလေးကိုကျွန်တော် share နိုင်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီလိုမျိုးပေါ်လာဟုတ်ပြီနော်ကျွန်တော်ဒီလိုမျိုးဒါကတော့ကျွန်တော်ထည့်ထားတဲ့ဟာပေါ့နော်ကျွန်တော်ထည့်ထားတဲ့ဟာကိုကျွန်တော်ကဒီကိုဖြတ်လိုက်မယ် okay ဖြတ်လိုက်မရှိတော့ဘူးပေါ့နော်မရှိတော့ဘူးဆိုလို့ရှိရင်ဖြတ်လိုက်မှတော့ဘလို့ရှိတော့မှာလဲเนาะโอเคအဲ့ဒါဆိုရင်ကျွန်တော်ဒီနေရာလေးကိုချက်နိုင်မယ်ကျွန်တော်ဒီနေရာလေးကိုဝင်လာပြီဆိုတာနဲ့ကျွန်တော်ဒီနေရာလေးကိုနိုင်မယ်ခုနကကျွန်တော်ထည့်ထားတာเนาะဖြတ်လိုက်တာโอเคအသက်ထင်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီနေရာလေးကိုနိုင်မယ်ဒီနေရာလေးကိုချက်နိုင်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီနေရာမှာဒီလိုမျိုးပေါ်လာမယ်စာရေးမဲ့နေရာလေးကိုเนาะအဲ့ဒါဆိုရင်ကျွန်တော်ဒီနေရာလေးမှာတစ်ချက်ရွေးပေးလိုက်ပါဒီနေရာလေးမှာကိုချက်ဒီမှာเนาะ YouTube တော့ပဲပေါ်လို့အများကြီးကျွန်တော်ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်ခုန follower ခုမှဖြစ်တဲ့အတွက်ပရိသတ်မှာဖြစ်တဲ့အတွက်ကျွန်တော်ဒီနေရာလေးကိုနိုင်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ follower ဆိုပြီးကျွန်တော်ရေးလိုက်ပေါ့နော် follower voice ဆိုပြီးကျွန်တော်ရေးလိုက်ရေးပြီးရင်ကျွန်တော်ဒီမှာတော့အဲ့လိုမျိုးရေးထားလိုက်ကျွန်တော်ရေးထားပြီးလို့ရှိရင်ကျွန်တော်ကအလေသီးကိုကျွန်တော်နိုင်ပြီးရင်ကျွန်တော်အရှက်အပြန်ထွက်လိုက်မယ် okay အဲ့ဒါဆိုရင်ကျွန်တော်ပြန်ထွက်လိုက်ပြီဆိုတာနဲ့ကျွန်တော်ညီလေးညီမလေးတို့မှာတောင်းတဲ့အန်တာနဲ့ processor တစ်ခုပြေကိုကျွန်တော်ဝင်လိုက်ပါငင်းလေးညီမလေးတို့မှာပေါင်းတဲ့မှာရှိတဲ့အနာနဲ့ processor ကိုကိုဝင်လိုက်ပါကျွန်တော်ကခရောင်းတွေကိုဝင်လိုက်မယ်ခရောင်းတွေဝင်လိုက်ပြီဆိုတော့နောက်ကျွန်တော်ဒီဘာတန်းပေါ်မှာကျွန်တော်ဒီလိုမျိုးရေးချလိုက်နော် okay အဲ့လိုမျိုးရေးချလိုက်ပြီဆိုတော့နောက်ကျွန်တော်ဒီမှာဒီလိုမျိုးကြလာလိမ့်မယ်နော် okay အဲ့လိုမျိုးကြလာပြီဆိုလို့ရှိရင်ကျွန်တော်ဒီနေရာလေးကိုတစ်ချက်ဝင်လိုက်မယ်ကျွန်တော်ဒီနေရာလေးကိုချက်ဝင်လိုက်မယ် okay အဲ့လိုမျိုးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာနော်အဲ့ဒါဆိုရင်ကျွန်တော်ဒီလိုမျိုးပေါ်လာပြီဆိုတော့နောက်ဒီဘက်ဘေးနားမှာကျွန်တော်ဒီမှာအကြောင်းလေးကိုကြောင်းရှိမယ်နော်ဒီလိုမျိုးအဲ့ဒီ website တွေကိုကျွန်တော်ဝင်ဒီလိုမျိုးဘာသာပေါ်မှာဒီလိုမျိုးစာလေးကိုရေးလာရေးပြီးကျွန်တော်ဒီဘက်ပေးနာမှာကျွန်တော်ပေပတ်တောင်းနာလေးမှာအကြောင်းလေးသုံးချက်ချက်အဲ့နေရာလေးကိုချက်ဝင်လိုက်ဝင်လိုက်ပြီဆိုတော့နဲ့ကျွန်တော်ဒီနေရာမှာဆိုရင်ကျွန်တော်ဒီမှာနော်ဒီမှာဆွဲပြလို့ရတယ် okay အဲ့ဒါဆိုရင်ကျွန်တော်ဒီနေရာလေးကိုနိုင်မယ်နော်ကျွန်တော်ဒီနေရာလေးကိုနိုင်မယ်နော်နော်အဲ့နေရာလေးကိုချက်နိုင်လိုက်အဲ့နေရာလေးကိုချက်နိုင်လိုက်ပြီဆိုတော့နဲ့ကျွန်တော်ဒီလိုမျိုးဖြည့်သွားမယ်အဲ့လိုမျိုးဖြည့်သွားပြီဆိုတော့နဲ့ကျွန်တော်ဒီပတ်ဘေးနားမှာကျွန်တော်အဆဲလေး30ကိုနိုင်ပြီးရင်ကျွန်တော်ဖုန်းနဲ့လောလောထားဖြစ်တဲ့အတွက်ပေါ့နော်ကွန်ပျူတာနဲ့ဆိုရင်ကျွန်တော်ပြောင်းစရာမလိုဘူးအဲ့ဒါဆိုရင်ကျွန်တော်ဒီနေရာလေးကိုချက်နိုင်လိုက်အမရှယ်လေးပေးလိုက်တာပေါ့နော် okay မရှယ်လေးပေးလိုက်ပြီဆိုတော့နဲ့ကျွန်တော်ဒီလိုမျိုးရောက်လာမယ်ဒီလိုမျိုးရောက်လာပြီဆိုတော့နဲ့ကျွန်တော်ဒီမှာသူကစာရေးမဲ့နေရာရှိတာပေါ့နော်အဲ့နေရာလေးမှာ okay ဒီနေရာလေးမှာညီလေးတို့ဘလောက်လိုချင်လဲကိုချက်နဲ့တလောက်ပေါ့နော်ဥပမာ2-3 lakh ကိုချက်နဲ့တလောက်ကျွန်တော်ဒီမှာထည့်လိုက် okay အဲ့ဒါကျွန်တော်ဒီလောက်ထည့်လိုက်မယ်နော်okay အဲ့ဒါဆိုရင်ကျွန်တော်ဒီနေရာလေးမှာ2-3 lakh ကြားမှာဒီလိုမျိုးလို့ခံလိုက်တခုလောက်ပြီးလို့ရှိရင်ကျွန်တော်ဒီမှာနောက်မှဆိုရင်ကျွန်တော်ခံအောင်မလားရတယ်နော်အဲ့လိုမျိုးအဲ့ဒါဆိုရင် okay အဲ့ဒါဆိုရင်ကျွန်တော်ဒီကောင်လေးကိုကျွန်တော်ဒီလိုမျိုးရေးလိုက်ပြီဆိုတာနဲ့အောက်မှာမောင်အနေအောင်လေးပြောင်းပြီးကျွန်တော်ဒီလိုမျိုးဖြစ်သွားလိမ့်မယ်အကွယ်အဲ့အဲ့အကြောင်းလေးကိုကျွန်တော်ဒီဘက်ပေးနောက်ကိုဆွဲလိုက်ဆွဲလိုက်ပြီးဆိုတော့ကျွန်တော်ဒီမှာ
copy ဆိုတဲ့နေရာလေးပေါ့နော်အဲ့နေရာအချက်နိုင်လားအဲ့ဒါဆို copy လေးယူလိုက်ပါနော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာအလေးခလောက်တီးကိုတစ်ချက်နိုင်ပြီးပြန်ထွက်လိုက်ကျွန်တော်ခုနသွားလိုက်တဲ့ဒီမှာ Facebook ကိုပြန်ဝင်လိုက်ပြီးဆိုရင်လည်းဒီနေရာလေးမှာလေနေရာလေးကိုနိုင်ပြီးပြန်လိုက်နဲ့တစ်ချက်ချလိုက်ပြီးဆိုရင်ဖိတာအဲ့ဒါဖိတာပေါ့နော်ဖိတာပြီးဆိုရင်လည်းဒီမှာပန်းချလိုက်နော်အာဒီမှာပန်းချလိုက်ဒီညာလို့ဖိတာဖိတာပဲနဲ့ပန်းချလိုက်ဆိုတာနကျွန်တော်အခုနယူလာတဲ့ဇနန်းလေးဟာဒီကိုရောက်လာပါโอเคအဲ့လိုမျိုးရောက်လာပြီဆိုလို့ရှိရင်ညီလေးညီမလေးတို့မှဒီညာလေးကိုရှင်းနိုင်လိုက်ကျွန်တော်မှဆိုပုံစံပွဲလိုက်ညာယူတူဆိုလို့ကျွန်တော်ထည့်ထားတယ်နော်အဲ့ဒါဆိုရင်ထပ်ထည့်လို့လည်းအများကြီးရတယ်အဲ့ဒါဆိုကျွန်တော်ဒီညာလေးကိုရှင်းနိုင်လိုက်ပြီဆိုတာနဲ့ကျွန်တော်ဒီမှာ follower နှစ်သန်းကျော်သုံးသန်းနေပါကျွန်တော်ကြိုက်နေတယ်လို့ထည့်လို့ရတယ်โอเคအဲ့ဒါဆိုကျွန်တော်ပြောနေတာကြားတယ်အပေါ်မှာ sales ဆိုတာလေးကိုကျွန်တော်နှိုက်လိုက်မယ်ပေါ်မှာဆက်လက်နိုင်လိုက်နော်ဆက်လက်နိုင်လိုက်ပြီဆိုတော့ဒီလိုမျိုးအောင်ပြောင်းသွားမယ်။ဒါဆိုရင်နောက်ပြန်ဆုပ်လိုက်။ Okay အဲ့ဒါဆိုရင်နောက်ပြန်ဆုပ်လိုက်။နောက်ဆုပ်ပြီးရင်အကြောင်းသုံးကြောင်းလေးကိုနိုင်ပြီးရင်ကိုယ့်ရဲ့ profile တွေကိုဝင်ကြည့်လိုက်။သူများတွေဝင်ကြည့်လို့ရှိရင် profile အပြည့်လက်ကောင်းတဲ့နှစ်သားပေါ့နော်။အာ Okay ကိုချန်နယ်တလောက်ကနန်းလေးတွေနံပါတ်လေးတွေကိုချန်နယ်တလို့မျိုးကျွန်တော်ရေးပြီးထားပါအဲ့တော့သူများတွေဝင်ကြည့်လို့ရှိရင်ကိုယ့်ရဲ့ profile ဟာဒီကောင်က follower တွေအများကြီးပဲဒီမိမလေးမှ follower တွေအများကြီးပဲဒီမိလေးမှ follower တွေအများကြီးပဲဆိုပြီးသူများတွေနည်းနည်းတော့ချိန်တာပေါ့နော် Okay ကတ်ငွေရှင်များအားလုံးမင်္ဂလာပါဒီလောက်ဆိုရင်နားလေသဘောပေါက်မယ်လို့ထင်ပါတယ်တကယ်လို့နားမလဲတာမချမ်းသာခြင်းလဲဗီဒီယိုပိုင်းရဲ့ comment အောက်မှာရေးထားခဲ့ပါကျွန်တော်ပြန်လဲချမ်းပြပေးပါမယ်ဒီဗီဒီယိုပိုင်းလေးကိုအစားဆုံးကြည့်ပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုပိုင်းလေးတွေမှာကျွန်တော်ပြန်တွေ့ကြမယ်နော်